အားလုံးပဲမင်္ဂလာပါကိုတုရှိမီ channel နဲ့ကြိုဆိုပါရစေဒီ series ကတော့ Python for beginner ဆိုတဲ့ series ဖြစ်ပါတယ်ဒီနေ့ဒီ video မှာကျွန်တော်တို့က Python file မှာ Python file ထဲမှာကျွန်တော်တို့ function တွေကိုကြည့်မယ်နော်ဒီနှစ်ခု function ကိုကြည့်မယ်6နဲ့ detail ဆိုတဲ့ function ကိုနော်အဲကျွန်တော်ပထမဆုံးတော့အချိန်ကိုဖြုံးနေကျွန်တော်ပတ်ကြောင်းမဟုတ်လားမယ်ခဏလေးတော့ကြာပါပါပြီးတော့အရင် video တွေမကြည့်ရသေးဘူးဆိုရင်အရင် video ကအရင်ကြည့်ပြပါပြီးတော့ဒီ video ကြည့်ရပါနော်ဘာလို့လဲဆိုတော့ကျွန်တော်အရင် video မှာ file ရဲ့ basic ကိုကျွန်တော်ပြောထားတာ file ကိုဖွင့်တဲ့နည်းပြောပြထားပါနော်အဲဆိုခဏလေးတော့ဆောက်ရဒီမှာပွင့်သွားပြီဆိုကျွန်တော်ပထမဆုံးတော့ဒီ project အသစ်လုပ်မယ်ကျွန်တော် file အသစ်လုပ်မယ် right click လုပ်မယ် project ထဲမှာပြီးတော့ကျွန်တော် Python file ပြီးတော့ကျွန်တော်ဒီမှာ file ရဲ့နာမည်ရေးရအောင်နော် file လို့ရေးရ file fun ဆိုပြီးကျွန်တော်ထားလိုက်မယ်ပြီးတော့ကျွန်တော်ဒီဟာလေးကိုပယ်လိုက်မယ်ပြီးတော့ zoom ဆွဲအောင်နော်အဲဆိုကျွန်တော်အရင် window မှာကျွန်တော်ဘာကြည့်လဲဆိုတော့အရင် window မှာကျွန်တော်တို့ကဒီ file ကို file ထဲမှာရေးတာကြည့်အောင်နော်အဲဆိုဒီ window မှာကျွန်တော်တို့ကအဲ function တစ်ခုကြည့်မယ်အဲကျွန်တော်ပထမဆုံးတော့ file ကို open လုပ်အောင်နော်အဲဆိုကျွန်တော် file ရဲ့ location ကိုအရင်ဆုံးအောင်ယူမယ်ကျွန်တော်ဒီဟာလေးကိုပေးလိုက်မယ်အဲကျွန်တော် file ထဲကို open လုပ်မယ် file ကိုပြီးတော့ file ရဲ့နာမည် yes test ရဲ့ file နော်အဲပြီးတော့ကျွန်တော်ဒီကောင်ကို remote နဲ့ပေါ့နော် r နဲ့ပေါ့ remote နဲ့ဖွင့်မယ်ပြီးတော့ကျွန်တော်ဒီမှာဒီကောင်ကို print လုပ်အောင်နော် find.read line read လုပ်မယ်ပြီးတော့ကျွန်တော်ဒီမှာဒီကောင်ကို right click လုပ်ပြီးရတဲ့အချိန်မှာဘာမှမဖြစ်ဒီက file print ဖြစ်ဒီကတော့မထူးဆန်းအောင်ကျွန်တော်တို့အရင်ဦးတည်းမှာကြည့်ထားတာဆိုတော့အဆိုကျွန်တော်ပထမဆုံးတော့ကျွန်တော်ဒီ6ဆိုတဲ့ function ကြည့်မှာနော်ဒီ6ဆိုတဲ့ function အဆိုကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ကျွန်တော်ဒီမှာရေးမယ် find.6 ဆိုရေးမယ်ပြီးတော့ကျွန်တော်ဒီမှာဒီမှာ20ရေးမယ်နော်ရေးမယ်ပြီးတော့ကျွန်တော်ဒီကောင်ကိုအောက်မှာထားမယ်နော်ဒီအပေါ်မှာထားပြီးတော့ကျွန်တော်ဒီအောင်လဲ read မလုပ်ရနဲ့ read line လုပ်နော် read line လုပ်မယ်ပြီးတော့ကျွန်တော်ဒီကောင်နောက်တစ်ခါပြန် print လုပ်မယ်နော်အဲဆိုကျွန်တော်ဒီအောင် copy paste လုပ်လိုက်ပြီအဲကျွန်တော်ဒီကောင်အရင်ဆုံးတော့ comment လုပ်လိုက်မယ်ပြီးတော့ကျွန်တော်ဒီနှစ်ခုကို print လုပ်ပြီးပြမယ်ဒီနှစ်ခုကကျွန်တော်အရင် window မှာကြည့်ထားဆိုတော့ဒီ read line ကဘာလုပ်လဲဆိုတော့ read line ကဒီတကြောင်းစင်းဒီတော့ print လုပ်အောင်နော်အဲဆိုကျွန်တော်ဒီကောင်ကို quotation မျိုးလုပ်ရင် hello world လို့ထားမယ် နံပါတ်2ဥစ္စာ HCL hello world ဆိုပြီးတော့ကျွန်တော်ဒီတစ်ခါ print လုပ်တဲ့အချိန်မှာတစ်ခုက quotation လာရမှာတစ်ခုက hello world လာရမှာနော်ဒီမှာလာရနော်တစ်ခုက quotation လာပြီတစ်ခုက hello world လာပြီအဲဆိုရပြီနော်အဲကျွန်တော်ဒီ6ဆိုတဲ့ function ကိုပြန် comment လုပ်လိုက်မယ်ပြီးတော့ဒီတစ်ခါ run တဲ့အချိန်ကျွန်တော် run တဲ့အချိန်ဒီတစ်ခါလည်းဘာမှမပြောင်းသွားပါဘူးအဲဆိုကျွန်တော်ဒီကောင်ကို0လောက်လိုက်မယ်ပြီးတော့ဒီတစ်ခါ run တဲ့အချိန်ဒီတစ်ခါပြောင်းသွားပါတယ်ဒီတစ်ခါဘာပြောင်းသွားလဲဆိုတော့ကျွန်တော်ရေးထားတာဒီမှာ hello world ရေးထားတာပါဒါပေမဲ့ဒီတစ်ခါကျွန်တော်print ဖြစ်သွားတာ hello quotation print ဖြစ်သွားတာနော်အဲဆိုဒီ6 function ကဘာလုပ်လဲဆိုတော့6 function ကဒီကောင်ကို6 function ဘာလုပ်လဲဆိုတော့ तू ကဒီမှာပေးတဲ့နေရာနဲ့ तू ကအနောက်ကိုပေးတဲ့ကျွန်တော်ဒီမှာကဏ္ဍတစ်ခုပေးရနော်ကျွန်တော်0ဆိုပြီးခဏပေးထားဒီ0က0ရဲ့အနောက်ဥစ္စာတွေ तू ကအကုန် print လုပ် तू ကပေးတဲ့နေရာနဲ့အနောက်နဲ့အကုန် print လုပ်အောင်နော်ကျွန်တော်ဥပမာဒီ0ကဘာလဲဆိုတော့ဒီ hello world ပေါ့နော်0ဆိုတာဒီပထမဆုံးနေရာပေါ့နော်ဒီမှာပေါ့နော်အဲကျွန်တော်ဒီမှာပြန်ရေးပြီးပြန်ဒီကနေ print လုပ်ရှင်တယ်ဆိုကျွန်တော်ရေးပြီးပြန်လုပ်မှာပေါ့နော်ဒီမှာ0 1 2
3 4 5 6ကျွန်တော်ဒီတစ်ခါကျရင်6ထားအောင်เนาะ6ထားတဲ့အချိန်မှာကျွန်တော်ဒီတစ်ခါပြန် quotation ပဲပေါ်ရမှာပါဒီတစ်ခါ run တဲ့အချိန်မှာအဲ့ဆိုကျွန်တော်ဒီတစ်ခါပြန် run မှာပေါ့เนาะ run မှာဒီတစ်ခါကျရင်ဒီမှာ quotation ပဲပေါ်တော့တယ်ဘာလို့လဲဆိုတော့ကျွန်တော်ဒီ6ရဲ့အနောက်စာတွေကျွန်တော်အကုန် print လုပ်အောင်เนาะဒီ6ရဲ့အနောက်စာတွေအဲ့ဆိုဒီ function ကဘာလို့လဲဆိုတော့ तू ကတခုခုနေရာတောင်းတယ်အဲ့နေရာရဲ့အနောက်စာတွေအကုန် तू က print လုပ်အောင်เนาะအစာတွေကိုအဲ့ဆိုဒီ6ဆိုတာ function ကနားလည်လာပြီထင်တယ်ပြီးတော့နောက်တစ်ခုကျတော့ကျွန်တော်ဒီကောင်အရင်ဆုံးတော့ comment အောင်လုပ်လိုက်မယ်အဲ့နောက်တစ်ခုကျတော့ကျွန်တော်ဘာလဲဆိုတော့ဒီ tell ဆိုတဲ့ function ပေါ့နော် tell ဆိုတဲ့ function ကိုကြည့်မယ်ပြီးတော့ကျွန်တော်ပြန်ဒီကောင် f.tell ဆိုပြီးရေးမယ်ပြီးတော့ကျွန်တော်ဒီတစ်ခါ run နဲ့အချိန်မှာဒီမှာကျတော့ဘာမှမယူပါဘူးဘာလို့ကျွန်တော် run မယ်ပြီးတော့ run နဲ့အချိန်မှာဒီတာကျရင်ဟိုပဲလောက်ရတယ်ဒါပေမဲ့ကျွန်တော် print မလုပ်ရသေးဘူးเนาะအဲ့ဆိုကျွန်တော်ဒီကောင်ကို print လုပ်ရမှာအဲ့မှာသူကပေါ်မှာပေါ့နော်အဲ့ကျွန်တော်ဒီကောင်ကို print လုပ်လိုက်မယ်ကျွန်တော်ဒီကောင်ကို copy လုပ်မယ် print လုပ်ကို copy လုပ်မယ်ပြီးတော့ဒီမှာကျွန်တော် paste လုပ်လိုက်မယ်နော်ဒီခါကျွန်တော် run တဲ့အချိန်မှာဒီတစ်ခါကျရင်ဒီမှာပေါ်ရေပေါ့နော်ဒီ tell ဆိုတဲ့ program ဘာလုပ်လဲဆိုတော့ तू ကပြောပြအောင်နော်ဒီစာကဘယ်ကစလဲဆိုတော့ तू ကပြောပြအောင်နော်ဒီကောင်က0စတယ်ဒီ hello quotation မှာ0စအောင်နော်ပြီးတော့ဒီ hello world 20ကနေစအောင်เนาะကျွန်တော်ဥကရည်ပြမယ်1 2 0 1 2 3 4 5 6 9 10 11 12 13 14 15 16 19 18 19 ဒီမှာ20ကနေစအောင်เนาะ hello world အဲ့ဆိုဒီ tell ဆိုတဲ့ function လည်းနားလည်လာပြီထင်တယ်ပြီးတော့ဒီကောင်ကဒီ new line ကို तू ကဒီဥစ္စာ print လုပ်အောင်เนาะ new line ကို print လုပ်อ่ะအဲ့ဆိုဒီ tell ဆိုတဲ့ function လည်းနားလည်လာပြီထင်တယ်အဲ့ဆိုဒီနေ့ဒီဝီဒီယိုမှာဒီလောက်ပါပဲတခုမေးစရာရှိရင် comment မှာမေးလို့ရပါတယ်ဗီဒီယိုကြိုက်ရင် like လေးလုပ်ပေးပါကျေးဇူးတင်ပါတယ်